English with an channel gani bio then choose like by a gene video liga to grammar video to buy gene grammar video lima maga first conditional go below the one is rally go be buy so grammar mabono conditional legu zero conditional first conditional second conditional third conditional so pure conditional legu tini garazma first conditional go be buy so terms and time situation ne be shin pya re lu phit de atwat jamaပုံမြန်လေးတစ်ပုဒ်ကိုဖတ်ပြမယ်เนาะ so ပုံမြန်လေးရဲ့နာမည်ကတော့ beach day dreams ဖြစ်ပါတယ် Sarah woke up to sunshine streaming through her window. If the weather holds, I'll go to the beach, she thought, hopeful. After checking the forecast, Sarah packed her bag. If it doesn't rain, I'll picnic by the shore, she decided. At the beach, Sarah imagined swimming and lounging under a palm tree. If I find a good spot, I'll relax and enjoy, she planned. Throughout the day, Sarah had a great day at the beach. She decided to go back to the beach again. So,ပုံမြင်လေးကိုရှင်းပြမယ်ဆိုလို့ရှိရင် Sarah ဆိုတဲ့ကောင်မလေးကသူနိုးလာတဲ့အချိန်မှာပေါ့နော်ဒီပတင်းပေါက်လေးကနေပြီးတော့အလင်းနန်းလေးတစ်ခုအဲ့လိုသူ့ရဲ့မျက်နှာပေါ်ကျလာပြီးတော့သူနိုးလာတယ်ပေါ့အဲ့ဒီအချိန်မှာသူကဘာစဉ်းစားလိုက်လဲဆိုတော့ရာသီဥတုတာယာရင်ငါ beach ကိုသွားမယ်ဆိုပြီးတော့စဉ်းစားလိုက်ပါတယ်ပြီးတော့သူရာသီဥတုကို check လုပ်တယ်ပေါ့နော်ရာသီဥတုကို check လုပ်ပြီးတဲ့အခါမှာသူအိတ်ကိုပြင်ဆင်တယ်အိတ်ကိုပြင်ဆင်ပြီးတော့မိုးမရအောင်ဆိုလို့ရှိရင်ငါကန်ဆက်နာမှာ picnic ထွက်မယ်ပေါ့နော်ဆိုပြီးသူဆုံးဖြတ်လိုက်တယ် beach ကိုရောက်သွားတဲ့ခါကျတော့ Sarah နေပြီးတော့ဒီသူ့စိတ်ထဲမှာပေါ့နော်palm tree တွေနဲ့ဒီပင်လယ်ကြားထဲမှာပေါ့နော်ပင်လယ်ကြီးထဲမှာသူရေကူးတဲ့ဟာကိုသူပုံဖော်ပြီးတော့တကယ်လို့ပေါ့နော်ရေကူးဖို့ဒီ palm tree နဲ့လှတဲ့နေရာလေးမှာသူenjoy လုပ်ဖို့အဆင်ပြေရဆိုလို့ရှိရင်သူနေရာကောင်းလေးကိုရှာတွေ့ရဆိုလို့ရှိရင်သူ relax လုပ်ပြီးတော့ဒီနေရာလေးမှာenjoy လုပ်မယ်ပေါ့ palm tree နဲ့တပုံရရင်လည်းရိုက်မယ်ရေကူးရင်လည်းကူးမယ်ပေါ့နော်သူအဲ့ဒီနေရာကောင်းလေးတွေ့ရင်တော့ဟာ swimming လုပ်လိုက် palm tree ကြားမှာတပုံရိုက်လိုက်လုပ်မယ်ဆိုပြီးတော့သူက plan လုပ်ပါတယ်တနေ့ကုန်သူကသူ plan လုပ်ထားတဲ့အတိုင်းပဲဒီ beach လေးမှာသူတကယ်သူ fun ဖြစ်ခဲ့ပါတော့ she had a good fun at the beach ပေါ့နော်အဲ့တော့သူကနောက်တစ်ခါ beach ကိုပြန်လာဖို့ကိုဆုံးဖြတ်လိုက်ပါတယ်ဆိုတော့ဒါလေးကတော့Sarah အကြောင်းလေးပေါ့နော်ဒီထဲမှာ first conditional 3ကြောင်းသုံးထားတာကိုတွေ့ရပါမယ်ပထမတစ်ခုက if the weather holds I'll go to the beach if the weather holds ရာသီဥတုကောင်းမယ်ဆိုလို့ရှိရင်ငါ beach ကိုသွားမယ် okay so ဒီမှာပြောမယ်ဆိုလို့ရှိရင်ရာသီဥတုကောင်းနေဆိုတာဖြစ်နိုင်တဲ့ future possibility ပေါ့နော်ဖြစ်နိုင်တဲ့ဟာတစ်ခုဖြစ်တယ်တကယ်လို့ရာသီဥတုကောင်းရင်သူ beach ကိုသွားမယ်သူမသွားရသေးဘူးသူစဉ်းစားလိုက်တာ okay နောက်တစ်ခုကမိုးမ if it doesn't rain I'll picnic by the shore မိုးမရွာဘူးဆိုလို့ရှိရင်ကန်ဆက်လေးနားမှာသူ picnic ထွက်မယ်မိုးမရွာရင်ကန်ဆက်နားမှာ picnic ထွက်မယ်ဆိုတော့သူအဲ့အချိန်လေးမှာလုံးမနေသေးဘူးကြိုပြီးတော့စဉ်းစားတယ်ဒါကဖြစ်နိုင်တဲ့အခြေအနေတစ်ခုကိုသူကြိုပြီးတော့စဉ်းစားလိုက်တာ future possibility နောက်ဆုံးတစ်ခုက if I find a good spot I'll relax and enjoy နေရာကောင်းလေးတစ်ခုတွေ့ရင်အဲ့နေရာမှာသူ enjoy လုပ်မယ် if I find a good spot
I'll relax and enjoy so first conditional ကဖြစ်နိုင်တဲ့ future possibility တွေကိုပြောတယ်ဆိုတာကိုဒီပုံမြင်လေးကနေပြီးတော့တွေ့ရမှာဖြစ်ပါတယ်ဆိုတော့ကျမတို့ဘယ်လိုပြောကြလဲเนาะဘယ်လိုသုံးလို့ရမလဲ if he proposes me I'll say yes ဆိုတော့ if နဲ့ he proposes so if နဲ့ verb 1ပြီးရင် will I'll say yes will plus verb 1 or won't plus verb 1နဲ့ပြောရရင် if he proposes me I won't say yes အဲ့လိုလည်းပြောလို့ရတယ်ပေါ့နော်ဆိုတော့ first conditional ရဲ့ pattern ကif plus verb 1 will or won't plus verb 1 okay ပြီးတော့ဒီ first conditional ကို future possibility တွေကိုပြောရတဲ့နေရာမှာသုံးပါတယ်ဒီထဲမှာရေးထားတာဆိုလို့ရှိရင်if the weather holds I'll go to the beach I will လို့မပြောထားဘူး I apostrophe ll I'll နဲ့ပြောထားကြရပါမယ်အဲ့ speaking မှာဆိုလို့ရှိရင်ကျမတို့ I will လို့ပြောရှာရပါတော့ so not I go to the beach เนาะ I'll လက်တန်လေးပါဖို့ဖြစ်ပါတယ် okay I'll go to the beach กว่าရယ်เนาะ I go to the beach နဲ့ I'll go to the beach နဲ့กว่าရယ်เนาะအဲ့ဒါလေးကိုတေချာpronounce လုပ်ပေးဖို့ဖြစ်ပါတယ်နှုတ်မလို့ရှိရင်ကို grammar ကမမှန်ဘူးဖြစ်မယ်ပေါ့เนาะဒီလက်အတန်လေးမပါဘူးဆိုလို့ရှိရင် grammar မမှန်ဘူးဖြစ်မယ်နောက်တစ်ခုက if it doesn't rain I'll picnic by the shore I'll picnic okay not if I find a good spot I'll relax and enjoy not I relax and enjoy okay I'll relax and enjoy ဒီလက်အတန်လေးကိုပြအောင်ပြောပေးဖို့လိုပါတယ်နှုတ်မလို့ရှိရင် grammar မှာမှားသွားနိုင်တယ်ပေါ့နော်Okay, soအခုနပြောသလိုပဲ first conditional ဆိုတာ future possibilities တွေမှာပြောရဲif you invite me to your birthday party I'll come okay even if she apologizes me I won't forgive her okay so ဒါက future possibilities တွေကိုပြောရတဲ့နေရာမှာspeculate လုပ်တဲ့နေရာပေါ့နော် future possibility တွေကိုခံမှန်းပြောဆိုတဲ့အချိန်မှာသုံးပါတယ်Okay, so grammar video လေးပေါ့နော် grammar video လေးကိုလုပ်ဖြစ်တဲ့အကြောင်းရင်းကတော့ကျမဒီအကြောင်းသားတွေတော်တော်များများ grammar နဲ့ပတ်သက်လို့ရှိရင်အရန်ဟိုဘယ်လိုလဲသူတို့ confidence မရှိဘူးပေါ့နော်ကျမရဲ့မြန်မာအကြောင်းသားတွေဆိုလို့ရှိရင်လည်းပြောကြရပေါ့နော်သူ grammar မရအောင်ဆိုတော့ကျမမြန်မာကျောင်းသားတွေကိုလည်းချိန်ကြာစာသင်မှုလေပေါ့နော်အခုလောလောဆယ်တော့မြန်မာကျောင်းသားတွေသင်နေရသိမရှိဘူးဒါပေမဲ့ကျမမြန်မာကျောင်းသားတွေကိုသင်ခဲ့တယ်ကျမကိုယ်တိုင်လည်းမြန်မာကျောင်းကနေပဲကြီးပြင်းလာတယ်ပေါ့နော်ပညာသင်လာလည်းမြန်မာကျောင်းကနေပဲပညာသင်လာတာဖြစ်တဲ့အတွက်ကျမသိရတစ်ခုကတော့လေမြန်မာကျောင်းသားတွေက grammar နဲ့ပတ်သက်လို့ရှိရင်ကျမဟိုတခြားလူမျိုးကျောင်းသားတွေပြောချင်တာအခုလက်ရှိကျမသင်နေတဲ့ကျောင်းသားတွေထက်ဆိုင်မြန်မာကျောင်းသားတွေက grammar နဲ့ပတ်သက်ရင်ပို့ပြီးတော့ပိုင်နိုင်တယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ကကျမတို့ရဲ့ကျောင်း curriculum က grammar ကိုတိတိကျကျကိုရိုက်သင်ထားတာတိတိကျကျကိုသင်ထားတာဆိုတော့ grammar နဲ့ပတ်သက်ရင်ကျမတို့ verb to be verb to do verb to have adjective noun ဒါတွေကတိတိကျကျကိုပြသိရပေါ့နော်ဒီလိုမျိုးcurriculum မှာ grammar ကိုရိုက်မသင်ထားတဲ့ကျောင်းသားတွေကိုသင်ရတဲ့ခါကြလို့ရှင်တော့ကျမဘက်ကသင်ရတာခက်တယ်ပေါ့နော်ဒါပေမဲ့မြန်မာကျောင်းသားက grammar နဲ့ပတ်သက်ရင်အခြေခံပိုင်တယ်ပြီးရင်ကျမတို့က exercise တွေအများကြီးလုပ်ခဲ့ရတယ်အားလုံးသိတဲ့အတိုင်းပဲကျမတို့တော့ဆိုလို့ရှင်ဒီA4 y တွေနဲ့လေစာရွက်ကြီးတွေနဲ့ verb forms တွေဆိုလို့ရှိရင်တခုအဲ့လို word forms တွေဆိုတခုကျမတို့အများကြီးလုပ်ခဲ့ရတယ် grammar ဆိုလဲ sentence transformation တွေဆိုတော့ကျင့်လိုက်ရတာဆိုတော့10တန်းမှာလေအရင်လုပ်ခဲ့ရတယ်ပေါ့နော်ဆိုတော့မြန်မာကျောင်းသား grammar ပိုင်တယ်ဒါပေမဲ့ဗမာပြဿနာတက်လဲဆိုတော့ကျမတို့ကဒီဘယ်လိုလဲဟိုလေ grammar ကိုသုံးတဲ့နေရာမှာပြဿနာတက်တာဆိုတော့ကျမတို့ကဒီဟို practice တွေ exercise တွေပဲလုပ်ပြီးတော့တကယ်ဒီ grammar ကိုသုံးဖို့အတွက် opportunities မရှိတဲ့အခါတကယ်လက်တွေ့မှာမပြောတဲ့အခါမရေးတဲ့အခါဟို exercise လုပ်တာနဲ့သုံးတာနဲ့မတူဘူးเนาะ exercise က तू ကပေးထားပြီးသားကိုက grammar လေး change တော့သုံးတာဒီ grammar ကိုဒီအခြေအနေမှာမှန်ကန်သုံးတာပေါ့เนาะအဲ့ဒါမျိုးကိုကြတော့မြန်မာကျောင်းသားတွေအတွက်ကျမတို့ကျောင်းတွေမှာ practice တွေကမရှိခဲ့ဘူးပေါ့เนาะမရှိတဲ့အခါကျတော့ကျမတို့သိပြီးသား
present tense ရိုးရိုးရှင်းရှင်းလေးလည်းမှားပြောကြတာပဲဒီမှားရေးကြတာပဲဟိုဘယ်လိုပြောရမလဲတေချာလေးလာထားတဲ့အတွက်ကြောင့်မလို့ကိုပြောနေရမှားနေရင်လည်းသိတယ်မှန်အောင်ပြောရတာလည်းခက်တယ်ပေါ့နော်အဲ့လိုမျိုးကိုstruggle လုပ်ရတဲ့ဟာမျိုးပေါ့နော်ဒါကတော့ကျွန်မမြင်တဲ့မြန်မာကျောင်းသားတွေနဲ့ပတ်သက်တဲ့ grammar issue ဖြစ်ပါတယ်ဆိုတော့ဒီ issue ကို solve လုပ်မယ်ဆိုလို့ရှိရင် there's no other way rather than you actually use that grammar ပေါ့နော်ဟိုကိုကဒါကိုဒီနေရာမှာအားနေရဆိုရင်ဒီနေရာမှာ practice လုပ်ဖို့ပဲရှိရဆိုတော့ကိုက grammar ကိုသိပြီဆိုလို့ရှိရင်try to use them in your conversations ဟိုနေ့တူကအင်္ဂလိပ်လိုပြောတဲ့အခါမှာဒါမှမဟုတ်ရေးတဲ့အခါမှာဟိုအခါခွင့်သိရင်တယ်လို့သုံးပေးပါပြီးရင်ကိုမှားတာကို aware ဖြစ်တယ်ဆိုလို့ရှိရင်နောက်တစ်ချိန်ပြန်မမှားအောင်ပြန်သုံးပါထပ်ပြီးတော့ try လုပ်ပြီးတော့ပြန်သုံးပါဒါမှမဟုတ်ရင်တစ်ခုလုပ်လို့ရတာကို record လုပ်ပေါ့နော်ဒီစကားပြောတဲ့ဟာကို record လုပ်ပြီးတော့ပြန်နားထောင်ပြီးတော့မှားတဲ့ဟာတွေကိုမှတ်ထားပြီးတော့နောက်တစ်ခါပြန် record လုပ်ပြီးဒီအမှားတွေမလုံးမိအောင်ပြန်ပြီးတော့နောက်တစ်ခါပြန်စူးစမ်းပြီးပြောတာမျိုးနဲ့grammar accuracy ကိုပေါ့နော်တိုးတက်အောင်လုပ်လို့ရပါတယ်ကျွန်မရဲ့ဒီနေ့ video လေးကတော့ဒီလောက်ပါပဲအကျိုးရှိမယ်လို့မျှော်လင့်ပါတယ်ဒီလို grammar နဲ့ပတ်သက်တဲ့ video တွေကိုလည်းအများကြီးလုပ်ပေးသွားဖို့ရှိတဲ့အတွက်ကျွန်မရဲ့ channel လေးကို subscribe လုပ်ထားဖို့လည်းမြတ်တာရက်ခံပါတယ်အားလုံးကျေးဇူးတင်ပါတယ်